အားလုံးပဲညီကလာပါမစတာဆောင် channel ကနေပြီးတော့မိတ်ဆွေများအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာကျွန်တော်မျှဝေပေးမယ့်ညီလန်းလေးကတော့လက်ရှိကျွန်တော်တို့ login ဝင်ပြီးတော့အသုံးပြုထားတဲ့ကျွန်တော်တို့ရဲ့ Facebook account က email ကိုတခြား email account တစ်ခုနဲ့အစားထိုးပြောင်းလဲအသုံးပြုတဲ့ညီလန်းလေးကိုကျွန်တော်ဒီဗီဒီယိုမှာပြန်ပြီးတော့မျှဝေပေးမှာဖြစ်ပါတယ်ဒီညီလန်းလေးကတော့ Facebook အသုံးပြုတဲ့ user တွေတော်တော်များများကတော့တည်ပြီးသားဖြစ်မှာပါဒါပေမဲ့မတိတဲ့မိတ်ဆွေများနဲ့ကျွန်တော်ရဲ့ YouTube ဗီဒီယိုအောက်က comment မှာတောင်းဆိုထားတဲ့မိတ်ဆွေများအတွက်ကိုဒီဗီဒီယိုလေးနဲ့မျှဝေပေးလိုက်ရခြင်းဖြစ်ပါတယ်မိတ်ဆွေများအနေနဲ့လည်းဒီနည်းလမ်းလေးကိုမတိသေးဘူးဆိုရင်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုဆုံးအောင်ကြည့်ရှုတွားနိုင်ပါတယ် Okay ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ဒီမိမိရဲ့ Facebook ထဲကိုကျွန်တော်တွားလိုက်ပါကျွန်တော်ကတော့မိတ်ဆွေကို Facebook link ထဲကနေပြီးတော့ကျွန်တော်ဝင်ပြီးတော့ပြပေးမှာဖြစ်ပါတယ် Okay ကျွန်တော်တို့ Facebook ထဲကိုကျွန်တော်ဝင်တွားလိုက်မယ်ကျွန်တော် Facebook ထဲရောက်ပြီဆိုလို့ရှိရင်ထုံးစံအတိုင်းကျွန်တော်တို့ရဲ့ဒီညာဖက်နားကမြင်းကြောင်း၃ကြောင်းရှိတဲ့နေရာမှာကိုကျွန်တော်တို့ click နေပြီးတော့တွားလိုက်မယ်ပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့အောက်ကိုကျွန်တော်တို့တစ်ချက်ဆင်းသွားလိုက်မယ်ကျွန်တော်တို့ setting ဆိုတဲ့နေရာမှာကိုကျွန်တော်တို့ရှာပေးလိုက်ပါဒီမှာเนาะ setting ဆိုတဲ့နေရာမှာကိုကျွန်တော်တို့ click နေပြီးတော့တွားလိုက်မယ်ပြီးပြီဆိုရှင်တော့ဒီမှာ personal information ဆိုတာလေးကိုမိတ်ဆွေတို့လိုက်ပြီးတော့ရှာပေးလိုက်ပါဒီမှာပေါ့နော်အဲ့မှာကိုကျွန်တော်တို့တစ်ချက်ပြင်ပြီးတော့နှိပ်သွားလိုက်မယ် Okay ကျွန်တော်တို့ဒီထက်ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီမှာကျွန်တော်တို့ရဲ့နာမည်နဲ့ကျွန်တော်တို့ရဲ့ email address ပြီပေါ့နော်တကယ်လို့ဖုန်းနံပါတ်ရှိနေမယ်ဆိုလို့ရှိရင်တော့ဖုန်းနံပါတ်ကြီးလာမယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကအရှိကျွန်တော်တို့ login ဝင်ပြီးတော့အသုံးပြုထားတဲ့email ကိုကျွန်တော်တို့ပြောင်းလဲပြီးတော့တခြား email နဲ့ကျွန်တော်တို့အစားထိုးအသုံးပြုမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာ email နေရာမှာရှိတဲ့ edit ဆိုတဲ့နေရာမှာကိုကျွန်တော်တို့နှိပ်ပေးလိုက်မယ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်မှာအောက်နားလေးကဒီ add email address ဆိုတဲ့နေရာမှာကိုကျွန်တော်တို့ပြန်ပြီးတော့နှိပ်သွားလိုက်မယ် Okay ဒီထက်ရောက်ပြီဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့ကိုပြောင်းလဲအသုံးပြုမဲ့ email အသစ်ကိုဒီမှာလာပြီးတော့ထည့်ပေးရမှာဖြစ်ပါတယ်တကယ်လို့မိတ်ဆွေတို့အနေနဲ့ email account ဖွင့်နေပြီမတည်သေးဘူးဆိုရင်ကျွန်တော်ရဲ့ဒီဗီဒီယိုအောက်က description မှာကျွန်တော် link လေးကိုကျွန်တော်ပေးထားမှာဖြစ်ပါတယ်အဲ့ထက်ကနေတွားပြီးတော့လည်းမိတ်ဆွေတို့ဝင်ရောက်လေ့လာနိုင်ပါတယ် Okay ပေါ့နော်ပြီးရင်တော့ကျွန်တော်တို့ရဲ့ email အသစ်ကိုကျွန်တော်တို့ဒီမှာလာပြီးတော့ထည့်ပေးလိုက်မယ်email တစ်ကိုကျွန်တော်တို့ဒီမှာထည့်ပြီးပြီဆိုရှင်ကျွန်တော်တို့ဒီအောက်နားလေးမှာကိုကျွန်တော်တို့ရဲ့လက်ရှိအသုံးပြုနေတဲ့ဒီ password ပေါ့နော် password ကိုကျွန်တော်တို့ဒီမှာထည့်ပေးလိုက်မယ်ခုကျွန်တော်တို့ဒီအပေါ်နားလေးမှာကျွန်တော်တို့ email အသစ်ကိုကျွန်တော်တို့ထည့်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာလက်ရှိကျွန်တော်တို့ဒီ account ထဲမှာအသုံးပြုနေတဲ့ password ကိုလည်းကျွန်တော်တို့ထည့်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီအောက်နားလေးက add email ဆိုတဲ့နေရာမှာကိုကျွန်တော်တို့ဆက်လက်ပြီးတော့နှိပ်သွားလိုက်မယ်အခုဒီဖက်မှာရောက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ email အသစ်ကိုကျွန်တော်တို့အတည်ပြုရန်အတွက်ကျွန်တော်တို့ရဲ့ဒီemail ထဲမှာပေါ့နော်သူကကုတ်နံပါတ်ပို့ပေးလာမှာဖြစ်ပါတယ်အဲ့ဒီကုတ်နံပါတ်ကိုတွဲယူပြီးတော့ကျွန်တော်တို့ဒီမှာပေါ့နော် confirm email address ဆိုတာလေးကိုကျွန်တော်တို့လာပြီးတော့နှိပ်ပေးရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ email ကိုကျွန်တော်တို့တစ်ချက်ကြည့်ပေါ့နော်ဒီမှာကိုကျွန်တော်တို့လမ်းကြည့်လိုက်မယ်လမ်းကြည့်လိုက်တဲ့အခါမှာဒီအပေါ်ကဟာကျွန်တော် email အဟောင်းပေါ့နော်ဆိုတော့ဒီအောက်နားလေးကဟာကျွန်တော်တို့ရဲ့လက်ရှိအခုကျွန်တော်တို့ပြောင်းပြီးတော့အသုံးပြုမဲ့ email ပါအဲ့ဒီမှာဆိုလို့ရှိရင်သူကုတ်နံပါတ်2ပို့ပေးလာတဲ့ဟာပေါ့နော်ဒီအောက်နားလေးမှာနိခွန်နိကူလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့နိခွန်နိကူလေးကိုကျွန်တော်တို့မှတ်ပြီးတော့ဒီမှာကျွန်တော်တို့လာထည့်ပေးရမှာဖြစ်ပါတယ် confirm email address ဆိုတဲ့နေရာမှာကိုကျွန်တော်တို့နှိပ်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ခဏကဟာပေါ့နော်နိခွန်နိကူလေးOkay ပေါ့နော်ဒီကုတ်ကနန်းကိုကျွန်တော်တို့၅လုံးကိုကျွန်တော်တို့ဒီမှာလာထည့်ပေးမယ်ပြီးရင်ကျွန်တော်တို့ဒီမှာ submit ဆိုတာလေးကိုကျွန်တော်တို့ထပ်ပြီးတော့နှိပ်ပေးလိုက်မယ်
Okay အခုဆိုလို့ရှိရင်ကျွန်တော်တို့ရဲ့ email အသစ်ကျွန်တော်တို့ပြောင်းတာကျွန်တော်တို့အောင်မြင်သွားပါပြီဆိုတော့ကကျွန်တော်တို့ email အဟောင်းကိုကျွန်တော်တို့ဘယ်လိုပြန်ဖြတ်မလဲဆိုတာလေးကိုပြန်ပြီးတော့ကြည့်အောင် Okay ဆိုတော့အခုကျွန်တော်တို့အနေနဲ့ကျွန်တော်တို့ email အသစ်ကိုကျွန်တော်တို့ပြောင်းတာပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့တစ်ခါပြန်သွားပြီးတော့အဲ့ဒီကျွန်တော်တို့ပြောင်းထားတဲ့ email ကိုကျွန်တော်တို့အဓိကထားပြီးတော့အသုံးပြုတဲ့နည်းလေးကိုကျွန်တော်တို့ပြန်ပြီးတော့ကြည့်ပါတော့ဒါမှမဟုတ်လည်းအဟောင်းကိုကျွန်တော်တို့ဖြတ်တဲ့နည်းပြန်ပြီးတော့ကြည့်အောင်ဆိုတော့ထုံးစံတိုင်းနဲ့ကျွန်တော်တို့ဒီထဲမှာကျွန်တော်တို့ပြန်သွားလိုက်မယ်ပြီးရင်ဆိုရင်ကျွန်တော်တို့ setting လေးကိုပဲကျွန်တော်တို့ပြန်သွားပါတော့ setting ထဲမှာပဲကျွန်တော်ပြန်သွားမယ် Okay ပြီးရင်တော့ကျွန်တော်တို့ဒီမှာပေါ့နော် personal information တွေမှာပဲကျွန်တော်တို့ပြန်ပြီးတော့ဝင်သွားလိုက်မယ် Okay ပေါ့နော်ဒီထဲမှာရောက်ပြီဆိုလို့ရှိရင်ဆိုတော့ကျွန်တော်တို့ဝင်လာတဲ့အတိုင်းပဲဒီမှာ contact info ဆိုတဲ့နေရာမှာကိုကျွန်တော်တို့ပြန်ပြီးတော့ကြည့်လိုက်ပါတော့ဒီမှာအခုကျွန်တော်တို့ဒီမှာ manage contact info ဆိုတဲ့နေရာမှာကိုကျွန်တော်တို့ရောက်နေပါပြီကျွန်တော်အင်္ဂလိပ်လိုကျွန်တော်တိတ်ဖတ်တာအဆင်မပြေဘူးပေါ့နော်အဲ့တော့အတိခံပြီးတော့နားထောင်ပေးပါဆိုတော့ကျွန်တော်တို့ဒီမှာရောက်ပြီဆိုလို့ရှိရင်ခုနကဒီမှာပေါ့နော်ဒါအဟောင်းပေါ့နော်ဒါကျွန်တော်တို့ပြောင်းလိုက်တဲ့ email တစ်ပါအဲ့တော့မိတ်ဆွေတို့အနေနဲ့ကတော့အခုဒီလိုပုံစံမျိုးတွေ့မှာတော့မဟုတ်ဘူးပေါ့နော်ဒါခဏကကျွန်တော်ကဒီပြောင်းလိုက်တဲ့ email အသစ်ကိုကျွန်တော်ကအဓိကထားပြီးတော့အသုံးပြုရကျွန်တော်နှိပ်လိုက်တာဖြစ်တဲ့အတွက်ကြောင့်လို့သူကအခုအပေါ်နားလေးမှာအဓိကထားပြီးတော့အသုံးပြုတဲ့နေရာမှာရောက်သွားတယ်ဒီလိုမိတ်ဆွေတို့အနေနဲ့ခုလက်ရှိပြောင်းလိုက်တဲ့ email အသစ်ကဒီလိုအဓိကထားတဲ့နေရာမှာအပေါ်နားမှာမရောက်သေးဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီခုပြောင်းလိုက်တဲ့ email တွေကိုကျွန်တော်ဝင်သွားလိုက်ပါတော့ကျွန်တော်ဝင်သွားပြီးတော့ဒီမှာကျွန်တော်တို့အဓိကထားပြီးတော့ကျွန်တော်အသုံးပြုမယ်ဆိုတာလေးကိုကျွန်တော်နှိပ်ပေးရမှာဖြစ်ပါတယ်ဒီမှာပေါ့နော် make primary ဆိုတဲ့နေရာမှာပေါ့နော်ဒီနေရာမှာကျွန်တော်နှိပ်ပေးလိုက်ပါ Okay ပေါ့နော်ဒီ email အဟောင်းထဲကနေပြီးတော့ မိတ်ဆွေကိုပြန်လာပြီးတော့ပြပေးတာပေါ့နော်ဒီနေရာမှာကိုခဏကမိတ်ဆွေကိုကျွန်တော်မနှိပ်ပြနိုင်ဘူးအဲ့တော့မိတ်ဆွေတို့အနေနဲ့အဓိကထားပြီးတော့ကျွန်တော်တို့အတစ်ပြောင်းလိုက်တဲ့ email ကိုကျွန်တော်တို့အဓိကထားပြီးတော့တုံးမယ်ဆိုလို့ရှိရင်ဒီနေရာမှာကိုကျွန်တော်နှိပ်ပေးရမှာဖြစ်ပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဥမာအဟောင်းကိုကျွန်တော်တို့အတစ်ကိုကျွန်တော်တို့အဓိကထားပြီးတော့ကျွန်တော်တို့အသုံးပြုထားပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီအဟောင်းကိုကျွန်တော်တို့မတုံးတော့ဘူးเนาะမတုံးတော့ဆိုလို့ရှိရင်ကျွန်တော်တို့ remote ကိုကျွန်တော်တို့နှိပ်ပြီးတော့ကျွန်တော်တို့ဖြတ်လိုက်လို့ရပါတယ်ပေါ့เนาะကျွန်တော်တို့အဟောင်းကိုမတုံးတော့ဘဲနဲ့ကျွန်တော်တို့အတစ်ကိုပဲကျွန်တော်တို့တုံးမယ်ဆိုရင်ဆိုတော့ကျွန်တော် remote ကိုနှိပ်လိုက်ပေါ့เนาะအခုဆိုလို့ရှိရင်ကျွန်တော်အတစ်ပြောင်းလိုက်ပြီးဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒါကိုနှိပ်လိုက်မယ်ကျွန်တော်ဖြတ်လိုက်တော့မယ်ပေါ့ကဲနော်ကျွန်တော်တို့အဲ့လို remote ကိုကျွန်တော်တို့နှိပ်ပြီးတော့ကျွန်တော်တို့တကယ်အတီးဖြတ်ရန်အတွက်ကျွန်တော်တို့ရဲ့ password ကိုကျွန်တော်တို့တစ်ခါပြင်ပြီးတော့ထည့်ပေးရမှာဖြစ်ပါတယ်ပေါ့နော်ဒီမှာ password ကိုတစ်ခါပြင်ပြီးတော့ထည့်ပေးလိုက်ပါဒီမှာနော်ကျွန်တော်တို့ဒီ email အဟောင်းကိုကျွန်တော်တို့ဖြတ်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီမှာ password ကိုတစ်ခါပြင်ပြီးတော့ထည့်ပေးမယ်ကျွန်တော်တို့ password ကိုကျွန်တော်တို့ထည့်ပြီးပြီဆိုလို့ရှိရင်ဒီမှာ remote email ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးလိုက်ပါနော်ကျွန်တော်တို့ရဲ့ email အဟောင်းကိုကျွန်တော်တို့အတစ်ကျွန်တော်တို့ပြောင်းပြီးတော့အသုံးပြုတဲ့နေရာပြီးသွားပါပြီဆိုလို့ရှိရင်တော့ဒီမှာပေါ့နော်အဟောင်းရှိတော့အတစ်ပဲကျွန်တော်တို့အသုံးပြုလို့ရတော့မှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ထည့်လိုက်တဲ့ email ကဒါဖြစ်သွားပြီအဲ့တော့ကျွန်တော်တို့ဒီမှာပေါ့နော်ကျွန်တော်တို့ရဲ့ email ကိုကျွန်တော်တို့လုံခြုံမှုရှိအောင်ဒီများမတွေ့အောင်တော့ကျွန်တော်တို့ဒီထဲမှာနှိပ်ပြီးတော့ကျွန်တော်တို့ okay ပေါ့နော် only new ပဲကျွန်တော်ထားပေးလိုက်မယ်Okay ပေါ့နော်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ email ကိုဘယ်သူမှမတွေ့ရတော့ကျွန်တော်တို့ပေါ့နော်ဒီ email ကိုပဲကျွန်တော်တို့အဓိကထားပြီးတော့အသုံးပြုရမှာဖြစ်ပါတယ်ပေါ့နော်ကျွန်တော် Facebook မှာအသုံးပြုထားတဲ့ email ကိုအကြောင်းမျိုးကြောင့်ကျွန်တော်တို့ပြောင်းချင်တယ်မပြောင်းတတ်ဘူးဆိုလို့ရှိရင်အခုကျွန်တော်ပြပေးတဲ့နည်းလမ်းလေးအတိုင်းကိုမိတ်ဆွေတို့လာပြီးတော့ပြောင်းလဲအသုံးပြုနိုင်ပါတယ် Okay နော်ဆိုတော့ဒီဗီဒီယိုမှာကျွန်တော်ဒီလောက်ပဲကျွန်တော်ရက်တက်လိုက်ပါတော့မယ်တကယ်လို့ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်ဆိုရင်ဗီဒီယိုလေးကို like and share များလုပ်ပေးသွားနိုင်သလိုဗီဒီယိုအောက်က subscribe ဆိုတဲ့အနည်းအောင်စာသားလေးကိုနှိပ်မထားသေးဘူးဆိုရင်လည်းဗီဒီယိုအောက်က subscribe ဆိုတဲ့အနည်းအောင်စာသားလေးကိုနှိပ်ပြီးတော့ဘေးနားခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးကိုပါနှိပ်ထားဖို့မမေ့ပါနဲ့เนาะနောက်ထပ်ကျွန်တော်ရဲ့ YouTube channel ကတင်လိုက်တဲ့ဒီလိုနည်းပညာနဲ့ပတ်သက်တဲ့ဗီဒီယိုအကြောင်းအရာများကလည်းမိတ်ဆွေတို့ထိုင်ဖို့အကြောင်းကြားပေးလာမှာဖြစ်ပါတယ်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုလည်းကျေးဇူးတင်ပါတယ်အားလုံးပဲအဆင်ပြေပါစေအားလုံးပဲမင်္ဂလာပါ